ဖရာသခိုးတယ်လေပေါ်ရတာဗမာပြည်စစ်တုပဲမြတ်မယကူတော်ကြီးခိုးသွားပြီးမိမလှုပ်တဲ့လူကပလိတ်တရင်နဲ့လိုက်လာတော့ရဲရရှိရတရင်နဲ့လိုက်လာတော့တရားနာပိသဖရာကိုခေါင်းမှုချုပ်ပြီးတက်နေပြီဘလောက်ဆိုးလုံးဘုတ်တကိုင်းသိမ့်ပြီးသေခြင်းဆိုးနဲ့တော့သေးကုန်တော့အဲ့ဒါရဲကမေးတယ်အဲ့ဒါဘသူတုံးလို့ဆိုတော့ဒါကျုပ်လင်လာနေမကောင်းလို့ပါအဲကောင်းသေးလားဖရာသူ့လင်လို့ကျတော်တရားရှိဘလောက်တရားဆွဲလိုက်